ရှမ်းပြည်နယ်တောင်ပိုင်းဒနုကိုပိုင်းအုတ်ချွခွင်ရဒေသရွာငံမြို့နယ်ပေးရင်တောင်ရွာမှာအခုလ16ရက်နေ့ကရွာသားကို PDF လို့ဆွဆွဲခံရပြီးစစ်တပ်နယ်ဗျူစော်တီအဖွဲ့တွေရဲ့ဖမ်းဆီးတပ်ဖြတ်တာကိုခံခဲ့ရပါတယ်။ရွာသားတွေဖမ်းခံရတယ်လို့ကြားပေမဲ့ဘာဖြစ်မှန်းမသိပဲအွန်လိုင်းပေါ်မှာတည်ဆုံနေတဲ့ဓာတ်ပုံတွေတက်လာမှအသက်ခံရတာကိုသိလဲရတာလို့တည်ဆုံသူတွေနဲ့ညီအကိုဝမ်းခွဲတော်ဆက်သူပဲရင်တောင်ရွာသားဥပန်းချူကပြောပါတယ်။ဒီလိုမျိုးတွေမှုထားတော့မတ်စာကြည့်တဲ့အချိန်မှာမတ်စာတောင်ပြင်းနေအဖတ်ခါရတာပေါ့။အဖတ်ခါပြီးတော့ဒီအတွေ့အကြုံတော့ဒီလိုတောက်ထားခြေထားလမ်းမကြည့်ပါဘူး။ဒါပေမဲ့အလုံးပဲရတယ်လေ။ရွာသားကိုရောက်တယ်။ဒီမိသားတွေကြီးလေ။ဒီချင်းချင်းနေတယ်လူကြီး။ဒီအဲ့ဒီရောရောင်းသားတာပါမမဟုတ်တနာလည်းတယ်နီးများပြီးတော့ရိုက်ခါတယ်နီးဒီမှာလည်းတနာဆိုမှမနေဘူးကွာငါတို့လောက်ကြားထားတဲ့အားလေးပါအဲ့ဒီရွာသားကိုကိုဧပြီလ16ရက်တကြံတက်နေမှာစစ်တပ်ကဖမ်းဆီးပြီးကြေးရွာဖုန်ကြီးကျောင်းမှာချုပ်နှောင်ထားပြီးတော့နှစ်ရက်အကြာမှာအသက်ခံရတဲ့ရုပ်လောင်းတွေကိုပြန်တွေ့ရတာပါဒေသုံသူတွေဟာအသက်50ကျော်အရွယ်ဥဖိုးပြောင်ဥလရွှင်ဥပါထူးအသက်25နှစ်အရွယ်ဥလစိုးမောင်သိန်းအောင်မောင်မျိုးထွေးနဲ့အသက်40ကျော်အရွယ်ကိုတင်ဖေကိုထွန်းဦးနဲ့ကိုလာစိုးတို့ဖြစ်ပါတယ်အသက်50ကျော်အမျိုးသား3ဦးရဲ့ရုပ်လောင်းတွေကိုအင်ချန်ဝင်းတစ်ခုထဲမှာမြှုပ်ထားခဲ့ပြီးကြံ6ယောက်ရဲ့ရုပ်လောင်းတွေကိုတော့ပဲရင်တောင်ရွာနီးကတောထဲမှာမိရှုထားခဲ့တာလို့ရွာသားတွေကပြောပါတယ်ဖုံးတောင်မတုံးတက်တဲ့ရိုးသားပြီးအပြစ်ရှိတဲ့ရွာသားတွေအစုလိုက်အပြုံလိုက်အသက်ခံရတဲ့အတွက်နာကြီးမိတယ်လို့အသက်ခံရသူတွေနဲ့ဆွေမျိုးတော်ဆက်သူမန်နေဂျီကပြောပါတယ်ပါမအပြစ်မရှိတဲ့ရွာသားတွေနော်ဒီလိုအထဲမှာရွာစာလေးပြန်ကြည့်တဲ့အချိန်လေးဆက်ကျန်းကတည်းကဖားသွားပြီးတော့မှအဲ့လိုမျိုးစုစွဲတာခံရတယ်။တချို့သူတွေဖောင်းတော့မှမတောင်းတတ်ဘူး။ရွာသားတွေရှိတဲ့ပြည့်အဖအမေအမေတို့အကျိုးနေတဲ့သူတွေကြီးလား။နာစိတ်နာဝါနာကြီးဝါအဲ့လိုခံစားရတယ်။ဘရင်တောင်ကြီးရွာဟာအင်ဂျီ150လောက်ရှိပြီးလူဦးရေ400နီးပါးနေထိုင်ပါတယ်။ PDF နဲ့ဆက်ဆက်တယ်ဆိုပြီးရွာသားတွေကိုမကြာခဏတိုင်ကြားလေရှိတဲ့ပြူစောတိအဖွဲ့ဝင်ကိုဖိုးချက်ပြီးခဲ့တဲ့မတ်လ19ရက်နေ့ကအသက်ခံရပြီးတဲ့နောက်မှာစစ်တပ်ကပြူစောတိအကူအညီနဲ့ရွာတဲ့ကိုဝင်လာပြီးရွာသားတွေကိုမကြာခဏဖမ်းဆီးနေတဲ့အတွက်ပြီးခဲ့တဲ့မတ်လနောက်ပိုင်းလောက်ကတည်းကရွာသားအလုံးကြီးပါဘေးလွယာမှာထွက်ပြေးပုန်းရှောင်နေကြတာပါ။တကြံတက်နေမှာတော့အခုအသက်ခံရတဲ့ရွာသား9ယောက်ဟာအိမ်မွေးကလေးဆန်တွေကိုပြန်ကြည့်ဖို့ရွာထဲပြန်လာချိန်စစ်တပ်နဲ့ပြူစောတိအဖွဲ့ရဲ့ဖန်စီတက်ဖြတ်တာကိုခံလိုက်ရတာလို့ဒေသခံတွေကပြောပါတယ်။ကြေးရွာအုပ်စုပေါင်း60ကျော်ရှိတဲ့ရွာငံမြို့နယ်မှာရွာငံပြည်သူ့ကာကွယ်ရေးအဖွဲ့ရွာငံမြို့ပြပျောက်ကြားတပ်ဖွဲ့တောင်ကြီးမြို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရှမ်းမြို့သားကာကွယ်ရေးတပ်ဖွဲ့ဆိုပြီးအာဏာရှင်ဆန့်ကျင်ရေးလှုပ်ရှားတဲ့အဖွဲ့မျိုးစုံရှိပါတယ်။ဒါပေမဲ့အသက်ခံရတဲ့ကိုဦးဟာအဲ့ဒီအဖွဲ့တွေနဲ့လုံးဝမပတ်သက်ဘူးလို့ရွာငံ PDF ပူးပေါင်းအဖွဲ့ဝင်ကိုချက်ဖားကပြောပါတယ်။ပဲရင်တောင်မှာဆိုလဲကျွန်တော်တို့ဒီပေါ့ကျွန်တော်တို့စကန်ကိုဝင်စီးပြီးတော့နောက်တရက်မှာပေါ့ဒီရွာသား9ယောက်ကိုတက်သွားတယ်ကြရွာသား9ယောက်ကိုတက်ပြီးအဲရွာသား9ယောက်ကလည်းကျွန်တော်တို့နိုင်ငံရေးအကြောင်းလဲဘာမှမသိနားမလဲတဲ့လူတွေကိုတက်ပြီးတော့ဒီကောင်နေရနေပြီးတော့ဒီတူမီတို့လက်လုပ်ဘုံတို့သူတို့ဘေးမှာချထားတယ်ဆိုတဲ့ဟာကလည်းအဲ့ဒါသူတို့လောက်ကျန်လာတာဖြစ်တယ်ကြအဲ့တော့ကျွန်တော်တို့အပွဲစီနဲ့ဘာမှမတက်ဆိုင်ဘူးလူဒီရွာသား9ယောက်ကိုသူတို့ကဘလိုင်းဒီတိုင်းဝင်တက်သွားတာကြဒီကိစ္စနဲ့ပတ်သက်ပြီးစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကို RFA ကဆက်သွယ်မေးမြန်းတဲ့အခါရွာသားကူအသက်ခံရတဲ့ဖြစ်စဉ်ကိုသူမသိသေးဘူးလို့ဆိုပါတယ်။ဧပြီလ22ရက်နေ့ကတော့ရွာငံမြို့ထဲမှာ PDF နဲ့ KNPP တပ်တွေပူးပေါင်းလှရှားနေတယ်လို့သတင်းရတာကြောင့်စစ်တပ်ကရှင်းလင်းခဲ့တယ်လို့ RFA ကပြောပါတယ်။အေးရွာငံရဲ့အရှိန်မြောက်ဖက်ဒီက9000လောက်မှာဟို KNPP နဲ့ PDF ရဲ့အကြမ်းဖက်အခွဲတွေရှိတယ်ဆိုတဲ့သတင်းရသွားရောက်ရှင်းလင်းနေရှင်းလင်းတဲ့အခါမှာအကြမ်းဖက်15ဦးနဲ့တိတွေ့မှုရှိခဲ့တယ်။အဲအကျမ်းပဲတွေပဲကတော့လောင်းတလောင်းရဲ့လက်နဲ့လေးလက်ရဲ့လက်လုံးစိမ်ပြောင်း၃လက်ရဲ့ဘုံသီး၇လုံးရဲ့တဲ၁၂လုံးရဲ့ဒိစီရမိခဲ့တာရှိတယ်။အဲ့ချစ်စင်လည်းရှိတယ်။စစ်ကောင်စီတပ်ဟာသတင်းရတာနဲ့ရွာထဲဝင်လာပြီးဒေသခံတွေကိုဖမ်းဆီးတာပိုင်ဆိုင်တဲ့ပစ္စည်းတွေကိုဖျက်ဆီးတာတင်းယူတာတွေလုပ်နေတဲ့အတွက်ရွာငံမြို့နယ်နပန်းကြီးရွာကဒေသခံ၃၀၀လောက်လဲဘေးလူရမှာပုန်းရှောင်နေရတယ်လို့ရွာသားတွေကပြောပါလေ။အခုဆိုရင်အရွယ်ကောင်းအမျိုးသားမှန်သမျှရွာမှာမနေရတော့ပဲထွက်ပြေးနေရတယ်လို့နဗန်းကြီးရွာသားဦးလင်းအောင်ကပြောပါတယ်။ဘာလဲ။ဒါတည်းကဖမ်းမိနေရ။ဘာလဲ။တူတူပါပဲကြံကြံကြံနေ။ဆောင်းလာဖမ်းပြီးတော့ကိုကျတော့အေးပုံမှန်တာဟာနေပြီးတော့ဘာမှမလုပ်နိုင်ရတော့ရှိရရှိလို့ပုံမှန်တာမှမဟုတ်ဘူး။ပုံမှန်ရတာဆိုတော့ဆရာကြီးနေပြန်ဖက်တော့တာမကျန်တာလေကျော်ပြီးတော့ရှောင်ထားတာများတယ်လို့ပြော
စစ်တပ်ကအာဏာသိမ်းထားတဲ့တနစ်ကျော်တွင်ရှမ်းပြည်နယ်ရွာငံမြို့နယ်မှာ NLD လွတ်တော်အမတ်အပါအဝင်အဖမ်းခံရသူ200နီးပါးရှိနေပြီလို့ဒေသခံတွေကပြောပါတယ်။ရှမ်းပြည်နယ်ကလူ့ခွင့်ရေးချိုးဖောက်မှုတွေကိုစောင့်ကြည့်မှတ်တမ်းတင်နေတဲ့ရှမ်းလူ့ခွင့်ရေးအဖွဲ့ပြောရေးဆိုခွင့်ရှိသူဆိုင်းဆန်လွယ်ကတော့ရွာသားတွေကိုအပြစ်ရှိမရှိဥပဒေနဲ့ညီမစစ်ဆေးပဲရပိုင်းတွင်အစုလိုက်ပြုံးလဲတပ်ဖြတ်တာဟာမဖြစ်တဲ့ကိစ္စလို့ဝေဖန်ပါတယ်။ဟိုဒီစိတ်ကောင်းစီကတို့တဲ့မြလူလူတို့ဒီတဲ့ပြေတော့ချိန်မျိုးဖန်ဖန်တာလေနှိမ့်ဆက်တာလေမလို့တင်ဘူးပေါ့နော်ဒီအရင်ဆုံးတို့တို့တို့မြင်းမြန်းပါပေါ့နော်သူဥပဒေတဲ့လို့ရှိရပါပေါ့နော်ဒါဒါတော့ဒီဟာလူဆိုတော့တို့ခွင့်တို့ခွင့်ရင်းတဲ့လို့ရှိတာပဲရွာသားတွေကဒီတဲ့မဟုတ်ဟုတ်မတိချာပဲနဲ့ဒီလိုဒီလိုဖန်တာလေနှိမ့်ဆက်တာလေအကျဉ်းယူတာလေဒါတော့မလို့တင်ဘူးခင်ဗျာကျွန်တော်တို့တော့ဒီလိုမြင်ပါတယ်ရှမ်းပြည်နယ်ရွာငံမြို့တွေကပဲရင်တောင်နဲ့နပန်းကြီးရွာတွေမှာအခုချိန်ထိစစ်တပ်ကတဆွဲထားတာကြောင့်နှစ်ရွာပေါင်းဒေသခံ900ကျော်အိမ်မပြန်ရဲပဲယာယီပုန်းချောင်တဲ့နေရာတွေမှာစားစရာနဲ့စီးပွားတွေအကူအညီတွေလိုအပ်နေတယ်လို့လည်း RFA ကဆက်သွယ်မေးမြန်းခဲ့တဲ့ဒေသခံရွာသားတွေကပြောပါတယ်ခင်ဗျာကျွန်တော်ရဲစီသူကပါဒီသတင်းကိုအမေရိကန်ပြည်အောင်စု Washington DC မြို့တော်ကနေတင်ဆက်ပေးခဲ့တာပါ